Redmi တွေက4-5-6သိန်းဝန်းကျင်လောက်နဲ့ကျွန်တော်တို့ဒါမှန်ဖင်ကသုံးချင်တဲ့လူတွေဒီနေ့ကျွန်တော်ဒီမှာရှိတဲ့မီလေးတွေကျွန်တော်တစ်ချက်ပြရင်မယ်ဈေးနှုန်းလေးလုံးဝကိုကျွန်တော်တန်တန်လေးနဲ့ကိုပေးမယ်ဗျပထမဆုံးအနေနဲ့ကျွန်တော်ဒီကောင်လေးကိုရင်သုံးပေးမယ်ဒီကောင်က Redmi K70 Pro ကျွန်တော် Run 1625နဲ့ပါဗျာเนาะ Run 1625နဲ့တစ်လုံးလုံးကျွန်တော်တို့လုံးဝ Aussie All5 မှာကျွန်တော်တို့သူ့ရဲ့ဘူးပစ္စည်းပါညာပါတယ် original အသွင်းခေါင်းပါတယ်ကြိုးတော်မှာပါတယ် original cover ပါပါတယ်ဒီကောင်လေးကကျွန်တော်ပုံမှန် second ပေါက်သေးမှာဆို9သိန်းကျော်မှရှိရင်တော့အခုလက်ရှိကျွန်တော်ရောင်းပေးမယ့်ဈေးကလုံးဝကိုတန်တဲ့ဈေးကျွန်တော်8သိန်း6သောင်းလောက်ပေးမယ်နော် Redmi K70E ဈေးလောက်ပဲရှိတယ် K70 Pro နော် K70 Pro ကျွန်တော် PUBG 120 fps နဲ့ share ကြိတ်လို့ရမယ်နောက်တစ်လုံးကတော့ကျွန်တော်တို့ဗာလေးရှိမလဲဆိုတော့ Redmi ကျွန်တော်တို့ Note 14 Pro ဒီကောင်လေးက Redmi Note 14 Pro သူကကျွန်တော်တို့ Leather Edition Run 813GB ဒီကောင်လေးလုံးဝ All5 Aussie အလုံးအတန့်ပါRun 813GB ကိုမှဒီကောင်လေးကိုကျွန်တော်6သိန်း2500နဲ့ပေးမယ်ဗျ Redmi Note 14 Pro Run 813GB ပါနောက်တစ်လုံးကတော့ကျွန်တော်ဒီကောင်လေးရှိမယ် Redmi Note 15ဒီကောင်လေးကျွန်တော်တို့ Run 813GB ကိုမှသူလေး All5 Aussie အမှန်ကန်လုံးမယ်ဒီကောင်လေးကလုံးဝကို share တန်တယ်ဒီကောင်လေးကိုကျွန်တော်9သိန်း6500နဲ့ပဲပေးမယ် Redmi Note 15 Run 813GB လုံးဝ All5 Aussie လုံးမှာဒီကောင်လေးက9သိန်း6000နောက်ဆုံးတစ်လုံးကတော့ဒီကောင်လေးရှိမယ်ကျွန်တော် Redmi Note 13 sorry ဒီကောင် Redmi Note 13 Pro Note 13 Pro ဒီကောင်ကကျတော့ Run 825နဲ့ရမယ်သူလည်း All5 Aussie ပဲဒီကောင်လေးက global လုံးတွေကျွန်တော်တို့ Google Play Store မှာတခါတည်းပါပြီးသားဒီလုံးလေးကိုတော့ကျွန်တော်ဒါ4သိန်း8500နဲ့ပဲရောင်းပေးပါမယ်ဗျဒီကောင်လေးတွေအကုန်လုံးကိုကျွန်တော်အာမခံတစ်လပေးပါတယ်ကျေးဇူးအများကြီးတင်ပါတယ်